องสิงอ่ะ the art of presentation บ่อ่ะเรา presentation บ่รู้ลงจําเลยบ่อ่ะเราเสี่ยคิมก็เราပြောပါတယ်ตัดနိုင်တလောက်ဘောเนาะปัญญายีเนเปဘက်ကနေချင့်ကပ်ပြီးတော့ပြောပေးပါလို့သူကပြောတယ်အဲ့တော့အဲ့ဒီဘက်လမ်းကြောင်းကနေ focus ထားပြီးတော့ပြောပေးပါမယ်ဘာလို့လဲဆိုတော့ presentation က तू ကဟိုဘယ်လိုပြောမလဲကွန်ပစ္စည်းတစ်ခုကိုကြော်ညာတဲ့နေရာမှာလဲဒါ present လုပ်ရတာပဲလीဒီပစ္စည်းကိုဝယ်ချင်အောင်လုပ်ရတာပဲအဲ့တော့ presentation လုပ်တဲ့နေရာအများကြီးရှိတယ်ကွန်ပစ္စည်းတစ်ခုကိုရောင်းတဲ့အခါမှာလဲလုပ်ကြတယ်ပညာရေးပိုင်းဆိုင်ရာမှာလဲလုပ်ကြတယ်ပေါ့နော်အဲ့တော့ဆရာကတော့ပြောပါတယ်တက်နိုင်တဲ့များ education ဘက်ကပဲ focus လုပ်ပေးပါဆိုတော့အဲ့ဘက်ကပဲပြောမယ်ပေါ့နော်အဲ့တော့ဒီနေ့ slide share လေးလုပ်လိုက်ပါမယ်ပြီးတော့တစ်ခုခုဆိုလို့ရှိရင်အားမနာပါနဲ့မေးပါတော့လဲဒီချက်ကိုယ်တိုင်လဲလောလောဆယ်ဒါ recess တင်နေတာဖြစ်တဲ့အတွက်ចောင်းသားရင်းနေအထီးတွေ့ရှိပါတယ်အဲ့တော့ကြောက်လည်းမကြောက်ပါနဲ့စားလည်းအများကြီးမမီးပါဘူးအဲ့တော့ပြောလို့ရပါတယ်ပုံမှန်လင်းပြောလို့ရပါတယ်အဲ့တော့အခု teacher share ထားတဲ့ slide ကလေးကိုမြင်ရလားမသိဘူးเนาะမြင်ရပါတယ်ဟုတ်ကဲ့အဲ့တော့တဲ့ပထမအဆုံးအနေနဲ့ teacher မစခင်မှာပြောချင်တာကဘာလဲဆိုလို့ရှိရင် teacher တို့ပညာရေးနယ်ပယ်ဘက်ကနေပေါ့เนาะ presentation လုပ်တဲ့အချိန်မှာဘာတွေပြောကြမလဲပေါ့เนาะအဲ့ဒီတော့တကယ်တမ်းကပေါ့เนาะပညာရေးနယ်ပယ်ဘက်မှာတုံးတဲ့ presentation နဲ့စီးပွားရေးနယ်ပယ်ဘက်မှာတုံးတဲ့ presentation တွေကတအားကြီးကွာလာရတော့မဟုတ်ဘူး။ဒါပေမဲ့တစ်ချက်သတိထားမှာကပေါ့เนาะပညာရေးနယ်ပယ်မှာကိုက presentation လုပ်တော့မယ်ဒါမှမဟုတ်ကိုက topic တစ်ခုကို discuss လုပ်တော့မယ်ဆိုလို့ရှိရင်ဒါမှမဟုတ် audience တွေရှိမှာကိုက topic တစ်ခုကို base ယူပြီးတော့မှပြောတော့မယ်ဆိုလို့ရှိရင်ကိုသိထားမှာကိုယ့်ရဲ့ audience ကဘယ်လိုလူမျိုးလဲဆိုတာသိထားမှာပေါ့เนาะဥပမာကိုကပညာရေးနယ်ပယ်ဘက်မှာ presentation လုပ်မယ်ဆိုလို့ရှိရင်သိကြတဲ့ကိုယ့်ရဲ့ audience ကကိုဒီနယ်ပယ်ထဲမှာရှိတဲ့ပညာရေးဆိုင်ရာဆရာဆရာမတွေတို့မဟုတ်ပညာရေးဆိုင်ရာနားလည်တက်ကြွတဲ့ပုံကိုယ်တွေဖြစ်မယ်အဲ့တော့ကိုကတစ်ချက်သတိထားမှာကသူတို့တွေဒီကိုထက်ဟိုတက်လာတဲ့ audience တွေမှာကိုထက်တော်တဲ့သူပိုများနိုင်တယ်ပေါ့နော်ကိုထက်ပညာရေးနယ်ပယ်မှာတည်တဲ့တက်တဲ့သူပိုများနိုင်တယ်ဒါကရည်ရွယ်ချက်တစ်ချက်ပြောတာတကယ်လက်တွေ့ကိုတကယ် presentation လုပ်တဲ့အချိန်မှာကိုထက်တီးတဲ့တက်တဲ့သူတွေပညာရေးနယ်ပယ်မှာတက်လာလေဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့ဒီချက်ပြောချင်တာက presentation တစ်ခုမစခင်မှာကိုတွေကဒီတက်လာမဲ့ audience ကဘယ်လိုလူမျိုးဖြစ်မလဲဘယ်လိုလူမျိုးတွေကဒီဟာဒီခေါင်းစဉ်ကိုနားထောင်ခြင်းလဲဒါတွေကိုဒီချက်တို့အရင်ဆုံး check လုပ်ဖို့လိုတယ်အဲ့ဒီတော့ထားပါတော့ကိုကပညာရေးနယ်ပယ်မှာ presentation လုပ်မယ်အရှင်းဆုံးဥပမာပေးရမယ်ဆိုလို့ရှိရင်ဒါအခုဒီချက်ကိုလည်း research တင်နေတာဆိုတော့ကိုရဲ့ research တွေ thesis တွေကို presentation လုပ်ရတာအဲ့တော့ဒါဥပမာပြရမှာเนาะအဲ့တော့အဲ့ဒီနေရာမှာကိုယ့်ရဲ့ research ကိုယ့်ရဲ့ topic ကိုယ့်ရဲ့ thesis ကို present လုပ်ပြီဆိုလို့ရှိရင်တက်လာတဲ့သူတွေကကိုယ့်ထက်နားလည်တက်ကြမ်းတဲ့သူကပို့ပြီးတော့များတယ်အဲ့တော့ကိုရီးယားဟုတ်ပြီသူတို့ဘယ်လိုဆွဲဆောင်နိုင်အောင်ဘယ်လိုဆွဲဆောင်မှုရှိရှိပြောရမလဲဒါကကိုယ့်အတွက် challenge ဖြစ်တယ်ဘာလို့လဲဆိုတော့ကိုကပြောတော့ပြောလိုက်တယ်ဒါပေမဲ့တက်လာတဲ့ audience ကကိုယ့်ထက်ပိုတိပိုတက်နေတဲ့ဆရာဆရာမတွေဖြစ်နေရင်ကိုပြောတဲ့ထဲမှာအမားပါတယ်သူတို့ချက်ချင်းကိုယ်ဝင်ထောက်မှာပေါ့เนาะအဲ့တော့အဲ့ဒီအချက်တွေရှိတယ်ဆိုတော့တစ်ချက်ပြောချင်တာက presentation တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်တက်လာတဲ့ audience ကဘယ်လိုလူမျိုးဖြစ်မလဲအထူးသဖြင့်ပညာရဲ့ level မှာဆိုရင်ကိုထပ်ပူတိတဲ့တက်တဲ့ဆရာဆရာမတွေအများကြီးပါနိုင်တယ် audience ထဲမှာအဲ့တော့ဒီတစ်ချက်ကိုသိရမယ်အဲ့ဆိုဒီချက်ကိုရီးယားမပြောဘဲနေရတော့မှာလားဆိုတော့မဟုတ်ဘူးကိုရဲ့ခေါင်းစဉ်ကိုအတက်နိုင်ဆုံး perfect ဖြစ်ဖြစ်ကိုက present လုပ်နိုင်ဖို့လိုတယ်အဲ့တော့ဒီနေ့ဒီချက်ပြောမယ့်ခေါင်းစဉ်ကလည်းအဲ့ဒါပါပဲအဲ့တော့ကိုရဲ့ presentation မှာ presentation ဆိုတာဒီ persuasion နဲ့အတူတူပဲတဲ့ persuasion ဆိုတာကပါလေဆိုလို့ရှင်ဆွဲဆောင်တာပေါ့တစ်ဖက်လူကိုဆက်ပြီးတော့နားထောင်ခြင်းအောင်ပြီးကြတော့နောက်တစ်ခုကတစ်ဖက်လူအနေနဲ့ဆိုလို့ရှင်ဒီအကြောင်းအရာဒီသိနေတော့ညာလဲပဲဟဲ့ तू ကဘာအစ်အစမ်းပြောမလဲမသိဘူးအဲ့လိုမျိုးဖြစ်သွားအောင်ပြောနိုင်ရယ် persuasion ဆိုတာကအဲ့တော့အခုဥပမာပေးရမယ်ပေါ့နော်ဒီချက်အခုပြောတဲ့ခေါင်းစဉ်ဒီလေ presentation လုပ်ပုံလုံးဒီဒါဒီမှာတက်ရောက်လာတဲ့လူတွေအကုန်လုံးဆိုလဲဒါသိတယ်နော် presentation လုပ်ဖူးကြတဲ့သူတွေလည်းဖြစ်မယ်လို့ဒီချက်ယုံတယ်ပေါ့နော်အဲ့တော့ဒီကောင်းစီကတကယ်တီးပြီးသားပဲအဲ့တော့ဒီချက်အနေနဲ့ဘာထပ်ပြီးတော့ပြောရမလဲဆိုတာဒီချက်အစ်တစ်ကိုရှာရတယ်ပေါ့နော်ဘာလို့ဆိုအားလုံးအတွက် knowledge sharing ဖြစ်တဲ့ပုံစံမျိုးတွားကျင်တာဟုတ်အဲ့တော့ presentation ဆိုတာဒီ persuasion တစ်မျိုးပဲဖြစ်တယ်အဲ့တော့ကိုရီးယား preparation state ကနေစပြီးတော့ဘာလို့ယုံကြည်မှုရှိရှိနဲ့လူရှိမှပြောနိုင်အောင်လုပ်ကြမလဲပေါ့ဒါကဒီနေ့ရဲ့ဒီချက်ပေးထားတဲ့ကောင်းစီပေါ့နော်အဲ့တော့အဲ့တော့နောက်ထပ်တစ်ခုသွားမယ်ပေါ့နော်အဲ့တော့ဟုတ်ပြီ presentation ဆိုတာဒီ 21st century မှာရှိတဲ့အရေးပါဆုံးသော skill တစ်ခုဖြစ်တယ်ပေါ့။ဘာကြောင့်မို့လို့အရေးပါလာတာလဲ။တကယ်လို့ယနေ့ခေတ်သွားနေတဲ့ရေးစီးကြောင်းကစီးပွားရေးအဖြစ်နဲ့ပြန်ဆိုင်မှုအားကောင်းတယ်ပြီးတော့နည်းပညာအဖြစ်နဲ့ပြန်ဆိုင်မှုအားကောင်းတယ်။ဒီနေရာမှာ presence လုပ်တဲ့လူတွေကပေါ့နော်သူမသားကိုမသားရိုးရိုးတန်းတန်းလုပ်နေလို့ရှိရင်ဘယ်သူမှကိုယ့်ကိုစိတ်ဝင်စားမှာမဟုတ်ဘူး။ပညာရေးနယ်ပယ်မှာတော့လကောက်စီးပွားရေးနယ်ပယ်မှာဆိုလဲအဲ့တိုင်းပဲကိုယ့်ရဲ့ကွန်ပစ္စည်းတစ်ခုကသူများနဲ့တိတ်ပြီးမထူးခြားပဲနဲ့ရိုင်းမဲ့ဆိုလို့ရှင်ဘယ်သူမှကိုယ့်ရှိရဝက်လက်လာမှာမဟုတ်ဘူးအဲ့တော့ 21st century မှာအားလုံးကကိုယ့်ပစ္စည်းကိုဘယ်လိုရောင်းအောင်လုပ်လဲဒါမှမဟုတ်ကိုယ့်ရဲ့
ပညာရပ်နယ်ပယ်မှာကိုလုပ်တဲ့ presentation topics ကိုလူတွေစိတ်ဝင်စားလာအောင်ဘယ်လိုလုပ်မလဲ။အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် 21st century မှာ challenge ဖြစ်တဲ့အရာတစ်ခုလည်းဖြစ်တယ်။ပြီးတော့ low at the scale တစ်ခုလည်းဖြစ်တယ်ပေါ့နော်။ပြီးတော့တကယ်လို့ကိုယ်တိုင်နိုင်ငံတကာအတွေ့အကြုံကြီးအရာဆိုလို့ရှိရင်တခြားနိုင်ငံကလာတဲ့ចောင်းသားចောင်းသူတွေဆိုလို့ရှိရင် presentation လုပ်တာကပညာရပ်နယ်ပယ်မှာသူတို့လုပ်နေတယ်ဆိုပေမဲ့လည်းသူတို့ရဲ့လုပ်တဲ့ပုံစံအရင် attractive ဖြစ်တယ်သူတို့ဘလို့လဲဆိုမှ slide တွေကအစအစပြောပြောတဲ့အချက်တွေကအစအစပုံအကုန်လုံးကိုတိတဲ့အကြောင်းအရာကိုသူတို့ပြောနေတောင်မှသူတို့ပြောတာအင်မတန်စွမ်းဆောင်မှုရှိရပါတော့အဲ့တော့ဒီဟာတွေကိုဒီချေတို့တတ်နိုင်ဆုံးကိုယ့်ရဲ့ skill ကိုဖြည့်ကြမှာပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ဒီချေကပြောချင်တာက presentation လုပ်တယ်ဆိုတာကဒါကဒီချေဟိုသဘောကျတဲ့ဆရာကြီးရှိရနေကုတ်လုတ်ထားတာပေါ့နော်သူတို့ channel ယူထားတာဖြစ်တယ်အဲ့တော့ presentation လုပ်တယ်ဆိုတာဒီပထမဦးဆုံး doing action ပေါ့ကိုယ့်ဘာသာကို practice လုပ်တာတော့၎င်း preparation လုပ်တာတော့၎င်းဒါမှမဟုတ် powerpoint slide တွေလောက်ရတာတော့၎င်းဒါ action ပိုင်းပြီးသွားလို့ရှိရင်တစ်ဖက်လူကိုငါ့မှာတော့ data တွေရှိတယ်မိငါ့ကို data တွေပေးနိုင်မလားအဲ့လိုမျိုးညှိနှိုင်းတဲ့သဘော negotiation လုပ်တယ်ပြီးကြတော့မှနောက်ဆုံး assist နဲ့ persuasion လုပ်တယ်အဲ့ဒီတော့ချက်ပြောချင်တာကဥပမာပေါ့နော်ကိုက presence လုပ်လိုက်တယ်ចောင်းသားတွေရှိမှာပဲလုပ်ဒီဖြစ်စေဆရာဆရာမတွေရှိမှာပဲလုပ်ဒီဖြစ်စေကုန်ပစ္စည်းတစ်ခုရဲ့ရှိမှာပေါ့เนาะတက်ရောက်လာတဲ့လူတွေကိုပဲဟို presence လုပ်ပြဒီဖြစ်စေတက်လာတဲ့ကိုယ့်ရဲ့ audience ကကိုပြောနေတာကိုလေလုံးဝအာယုံဆိုင်လားမဆိုင်လားဆိုတော့ပြောတဲ့သူကအဲ့ဒီဟာ feeling ကိုသိအဲ့တော့ဟဲ့ငါပြောနေတဲ့ဟာကိုသူတို့တေချာနားထောင်နေတယ်လို့ခံစားမိလိုက်လို့ရှိရင်ကိုယ့်ရဲ့ presentation တဝက်အောင်မြင်တယ်ဟုတ်ပြီเนาะတဝက်အောင်မြင်တယ်ဘာလို့လဲဆိုတော့အဲသူတို့ငါပြောတာကိုတိကျအာယုံစိုက်ပြီးတော့နားထောင်နေအဲသူတို့ငါပြောတဲ့အချိန်မှာငါ့ရှိမှာပဲ focus ရောက်နေတယ်ဒါဆိုရင်ချေတို့တဝက်အောင်နေတယ်ဒါဆိုနောက်တဝက်ကရောဘာလဲဆိုလို့ရှင်နောက်တဝက်ကကျတော့ကိုပြောတဲ့အတိုင်းသူတို့တကယ်ဘယ်လိုပြောမလဲ apply ပြန်လုပ်တယ်တကယ်လက်တွေ့မှာအသုံးချတယ်ဒါဆိုတော့လုံးဝ100%အောင်နေတယ်အဲ့တော့ဒီချေကအခုဒီနေ့ဒီချေပေးမယ့် strategy လေးနှစ်ခုရှိတယ်ဒီဥစ္စာကိုဒီချေကပေးနေတာပေါ့နော်ဒီကအဓိကဒီချေ key message ကအဲ့တော့ဒီနှစ်ခုကိုဒီချေကပေးလိုက်တယ်ပေါ့နော်ချေ strategy နှစ်ခုပေါ့အဲ့ဒီနှစ်ခုကိုအခုတက်လာတဲ့လူတွေကတကယ်လက်တွေ့နယ်ပယ်မှာပြန်သုံးနေဆိုရင်ဒီချေ presentation ကအောင်မြင်တယ်အဲ့တော့ဒီချေသတ်မှတ်တယ်ဥပမာထားပါတော့ presentation တစ်ခုကိုပြင်ပါလဲဒါလူအများကြီးသူကိုတက်လာတဲ့သူလက်ကျုပ်မှုကြလိမ့်မယ်ကိုယ်ကွန်းလုပ်မှုကြလိမ့်မယ်အဲ့တော့တက်လာတဲ့သူတွေကနားတော့ထောင်နေတယ်ပြင်မလားနားတော့ထောင်နေနားထောင်တော့ပြီးသွားပြီဒါပေမဲ့သူတို့တကယ်အပြင်မှာအဲ့ဒီ scale တစ်ခုကိုသုံးမချအောင်ဆိုချေတို့မအောင်မြင်ဘူးဒါအဲ့တော့လက်တွေ့အသုံးချတယ်ဆိုရင်ကအောင်မြင်တယ်လို့ပြောလို့ရတယ်။နောက်တစ်ခုဒီချက်ဒီညမှာပြောချင်တာကပါလေဆိုတော့ဒီချက်ရဲ့အတွေ့အကြုံပေါ့နော်။ဒီချက်မွေးရဇာတိရဒီချက်ကဟိုဝန်ကြီးပရိသတ်ရာဇာကိုဘယင်ခေတ်ကမလဲနေနေတန်ပို့တဲ့ဥစ္စာဒီချက်တို့ထက်တန်းစာတောင်းမှာသင်ခဲ့ရဘူးလေ။အဲ့ဒီနေကဒီချက်မွေးရဇာတိ။အဲ့တော့ဒီချက်ဒီရန်ကုန်ကကြီးတဲ့သူလည်းမဟုတ်ဘူး။မန္တလေးမှာမွေးတဲ့သူလည်းမဟုတ်ဘူး။ဒီချက်နေရလာ။နေရလာတော့ဆယ်တန်းဟိုပြီးတဲ့အချိန်မှာပေါ့နော်။ဘလို့ဖြစ်လဲဆိုတော့ဒီချက်တက္ကသိုလ်တက်တဲ့အချိန်မှာเจ้าง่ะတကယ်လို့တက်ကတူอ่ะဗောနော်လူရှိမှာတဲ့ public speaking ပြောရမယ်တိချက်တော့အရန် challenge ဖြစ်တဲ့အရာတကူအဲ့ဒါဘာလို့လဲဆိုတော့တိချက်တခါမှအဲ့လိုလူရှိမှာလဲစကားမပြောဘူးလူရှိမပြောနဲ့ကိုနဲ့မရင်းနှီးတဲ့လူတစ်စိမ်းနှစ်ယောက်သုံးယောက်နဲ့တောင်မှစကားကြေကြေမပြောဘူးအဲ့တော့တိချက်တော့ကအရန်ကိုခက်ခဲခဲ့တဲ့အခါခါလာဖြစ်တယ်ဒါပေမဲ့ယနေ့ချိန်မှာတိချက်ဘသူရှိမှာမှပြောရတာမကြောက်ဘူးပြီးတော့နောက်တစ်ခုကတိချက်ကလူ100 200ဆိုတိချက်ငင်းအောင်ထိန်ငင်းအောင်ထိန်ပြီးပြောရတော့ဗောနော်အဲ့တော့ပြောချင်တာတီချဲကိုယ်တိုင်ပထမဦးဆုံးကြုံတွေ့ခဲ့ရတဲ့တီချဲဘွားရဲ့အခက်အခဲဆုံး challenge ဒီ presentation ကလုံးဝတည်ကြတယ်။ဟုတ်တယ်တီချဲကဟိုလူတွေနဲ့တစိမ်းနဲ့တောင်မှစကားကြည်ကြည်မပြောတဲ့လူတွေကပူဆိုးတယ် presentation လုပ်ဖို့ဆိုဘာမှန်းကိုမသိတာ။အဲ့တော့ဌာနကျောင်းကပေါ့နော်တီချဲတို့တက်ကတူကတီချဲတို့ first year စတက်တယ် first week second week အဲ့ဒီနှစ်ပတ်မှာပဲနောက်တစ်ပတ်ကျလို့ရှိရင်ねကျောင်းသားတွေတဦးချင်းပေါ့နော် presentation လုပ်ရမယ်။ကျေလို့မန်လေးတက်ကတူမှာ hour 9ဆိုအဆောင်ကြီးရှိတယ်မန်လေးတက်ကတူရောက်ပြီးတဲ့လူစီသိတယ် hour 9အဆောင်ကြီးအကျယ်ကြီးအဲ့အကျယ်ကြီးထဲမှာပြောရမယ်ဆိုအရန်လန့်အောင်ပါလေငါကြောင်းစက်မတက်ချင်တော့ဘူးလို့ဘာလို့လဲအဲ့လိုခံစားဘူးလဲဒါပေမဲ့ဟိုအဲ့ချိန်မှာတကယ်ဝမ်းနေပြီးတော့ဗောနော်တကယ်အမေတွေအိမ်ကိုဖုန်းဆက်တယ်အကလေးဆိုအဲ့တုန်းကဖုန်းဆက်တယ်ဖုန်းဆက်ပဲဒီလိုပဲအမေတို့ဖေတို့ရေလို့ဖြစ်နေဘောနော်အဲ့နဲ့တကယ်အဖေကပြောတယ်အဲ့လန့်ရတဲ့နင်ရွေးခဲ့တဲ့လန့်ဗောနော်အဲ့တော့နင်မနင်ဆက်လို့ဆိုတော့ဖုန်းအိမ်ကိုလည်းအကူလို့မရဘူးဗောနော်အကူလို့မရဘူးဆိုမျက်ရည်လေးဆက်လက်ဆက်လက်အဲ့နဲ့ကဲမထူးတော့ဘူးဆိုပြီးတော့မှအဲ့ဒါ presentation လုပ်ဖို့စပြီးတော့ကျင့်တာဖြစ်တယ်အဲ့တော့ဒီနေ့ယနေ့အချိန်မှာတော့တကယ်ကဘသူနဲ့ပဲစကားပြောရပြောမကြောက်ဘူးပြီးတော့ teacher ကိုယ်တိုင်လည်းနိုင်ငံတကာအတွေ့အကြုံကြီးအများအများကြီး public speaking လုပ်ခဲ့ဘူးလေဆိုတော့ challenge တော့ဖြစ်တော့ဘူးဗောနော်အဲ့တော့ဟုတ်ပြီဒါချက်ပြောချင်တာ presentation ဆိုတာ practice လုပ်ရင်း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 နဲ့မှဟိုကျွမ်းကျင်သွားတဲ့အဆင့်ပေါ့နော်အဲ့တော့အားလုံးလည်း presentation မှာကောင်းကျင်နေဆိုလို့ရှိရင် practice များများလုပ် practice လုပ်လေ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 ကိုယ့်အတွက်ကတ
ိုးတက်လေးပဲအဲ့ဒါတစ်ချက်ကိုယ်တိုင်အာမခံတဲ့တစ်ချက်ကိုယ်တိုင်လုပ်ခဲ့တဲ့နီလမ်းမို့လို့ပေါ့နော်အဲ့တော့ဟုတ်ပြီနောက်တစ်ခုတစ်ချက်တော့ဒါကဘာပြောချင်တာလဲဆိုလို့ချင်တစ်ချက်တော့လူတစ်ယောက်နဲ့တစ်ယောက်ပေါ့နော် communication လုပ်တယ်ပေါ့ခုဒီမှာကြည့်တစ်ချက်ခုတက်လာတဲ့ audience တွေတစ်ချက်စကားပြောနေတယ်စကားပြောနေရယ်ဆိုတာတစ်ချက်ဟို spoken language ကပါဇက်ကနေပြောနေတယ်အဲ့တော့ဒီလိုပါဇက်ကနေပြောနေတဲ့ဥစ္စာကိုတစ်ချက်တော့က viral language လို့ခေါ်တယ်ပေါ့နော် viral communication ပေါ့ပါဇက်ကနေပဲပြောနေတာဒါပေမဲ့တစ်ချက်အားလုံးကိုဆက်သွယ်နေတဲ့တစ်ချက်အဓိက main point ဒီတစ်ချက်ခုမျက်လုံးကနေအားလုံးကြည့်ပြီးပြောတာခုဒီမှာကင်မရာမှာပေါ်နေတဲ့တူတစ်ချက်ကြည့်ပြီးပြောနေတာအဲ့တော့လူတစ်ယောက်နဲ့တစ်ယောက် communication လုပ်တဲ့အချိန်မှာတစ်ချက်တို့ Viber နဲ့ Non Viber communication ဆိုပြီးမှနှစ်ခုရှိရေပေါ့နော်အဲ့တော့သတိထားပြီးတော့ကြည့်ကြည့်ဥပမာထားပါတော့ဘယ်အချိန်မှာတိတာလဲဆိုရင်အတန်းတန်းမှာဆရာတစ်ယောက်ကစာတင်နေအောက်ကကျောင်းသားရလိုက်လေးလာနေပေါ့နော်ဆရာစာတင်တာကြာလာတဲ့ခါမှာကျောင်းသားရပြင်းလာပြင်းလာတဲ့ခါကျတောင်းတောင်းမျက်စာပြစ်ပြတယ်ဒါဆိုကျောင်းသားချင်းချင်းနားလေဆရာအဲ့ဒီဟောင်းမြင်လိုက်ဆရာလည်းနားလေဒီကောင်ကြီးပြင်းနေဆိုသိအဲ့တော့သဘောပြောချင်တာကတယောက်နဲ့တယောက်ဒီမျက်လုံးနဲ့ပဲဖြစ်စေမျက်နှာနဲ့ပဲဖြစ်စေနှာခမ်းဒီမျက်နှာပေါ့ face expression နဲ့ဆက်သွယ်တာတော့လက်ဟန်ခြေရန်နဲ့ဆက်သွယ်တာတော့ဒါပေမဲ့လက်နဲ့ပေါ့နော်တခုလှုပ်ပြလိုက်တယ်။ဘာညာဘာညာပေါ့ဒီလိုမျိုးလက်မထောင်ပြလိုက်တယ်ဆိုကောင်းတယ်ပေါ့သိရမလား။အဲ့တော့တစ်ဖက်ကလူကဒါကိုနားလေတယ်။အဲ့ဒါကို non viable communication လို့ခေါ်တယ်။အဲ့တော့တီချာတို့ native လူကဆက်ဆံနေရတယ်နော်ပြီးတော့တကယ်စကားတွေထဲမှာတီချာ analysis လုပ်ကြည့်မယ်ဆိုလို့ရှိရင်လည်း non viable communication နဲ့တွားတာက85ရာခိုင်နှုန်းရှိတယ်။ spoken language က25%ပဲ။ဒီကြတော့ပြောချင်တာက non viable နဲ့ပြောတာကပိုပြီးတော့မှထိရောက်တယ်အကြောင်းမူလို့ကိုဒီမှာတက်လာတဲ့သူတွေဆိုလဲဒါစာပေလုပ်ငန်းမှာတော်တော်များများရင်းနှီးကျွမ်းဝင်တဲ့သူတွေဖြစ်မယ်လို့ထင်တယ်ပေါ့နော်ပြီးတော့ဆရာကင်းဒါဥဆောင်တဲ့ဟာဖြစ်နေခါကျတော့အဲ့တော့ဟိုစာပေတွေမှာဆိုရင်သိရမလားကာတွန်းတွေပိုင်းမှာဆိုလို့ရှိရင်လေစကားအများကြီးပြောစရာမလိုသူတို့ပုံနဲ့ပဲတရုပ်ပုံပါပြောချင်တာကဒါဒီ non viable communication ကိုတုံးလိုက်တဲ့သဘောမျိုးပဲတခါတလေမှာဆိုလို့ရှိရင်ကာတွန်းထဲမှာစာသားတောင်မရေးပဲနဲ့ပုံနဲ့ပဲဟိုတရုပ်ပုံသားတဲ့ဟာမျိုးရှိရပေါ့နော်အဲ့တော့ပြောချင်တာကဓာတ်တွေက non viable communication အဲ့တော့ presentation ဆိုတာကစကားနဲ့တော့ပြောရတာဟုတ်တယ်ဒါပေမဲ့လက်ဟန်ခြေရန်ပါရတယ်မျက်စာမျက်နှာပြည့်ရတယ်မျက်နှာအမူအရာပါရတယ်ပြီးတော့အတန်နေအတန်ထားအတန်ကဝီးဝီးနဲ့ပြောနေဘူးမစိတ်ဝင်စားဘူးလေအဲ့တော့အတန်ကိုနှိမ့်လိုက်ချလိုက်နှိမ့်လိုက်ချလိုက်ပြောရတယ်ပေါ့နော်ဒီကြိမ်ဒီချက်ဖွင့်ပြမယ့်ဗီဒီယိုလေးတစ်ခုရှိတယ်အရန်ကောင်းလို့ဒီချက်ကိုလည်းအရန်ကြိုက်လို့ပေါ့နော်အဲ့တော့ဟုတ်ပြီဒါကဒီချက် recommendation ပေးခြင်းနဲ့စာအုပ်နှစ်အုပ်ပါဒါကကြတော့ tag like talk like text ဆိုပါတော့တော့ tag ဆိုတာဒီပိုင်းညာတွေကိုဒီမှာတက်လိုက်သူကြည်ဘူးလားမသိဘူး tag talk လို့ပါတော့လေကြည်ဘူးတယ်ဆိုလဲကြည်ဘူးတဲ့သူတွေပြောပါအောင်တခြားဘူး tag talk ဘယ်နှခုလောက်ကြည်ဘူးလဲပေါ့စဉ်းစားနေ tag talk ဘယ်နှခုလောက်ကြည်ဘူးလဲခေါင်းတခုမှမကြည်ဘူးတခြားအရင်အားရောက်ကောင်းအဲ့တော့ဒီတခြားကဒီ tag talk အရင်ကြိုက်တယ်ဒီရန်ကိုကြိုက်တာဘာလို့လဲဆိုတော့တီချဲကိုယ်တိုင်အရင်တုန်းကလို့စကားပြောရတာအရင်ခက်ခဲတဲ့သူဆိုတော့လေအမှန်တမ်းပြောရင်တီချဲရဲ့စကားပြောပုံပြောနည်းတွေက tag တော့ကနေအများကြီးဆင်းသက်တယ်လို့ပြောလို့ရတယ်။ဟိုတီချဲဘာလို့ပြောမလဲအားနေတဲ့အချိန်ပေါ့နော်တီချဲအားနေဘာလို့တားလဲလို့နေလို့ရှိရင်တီချဲသူများနေစံတော့စာဖတ်တယ်လို့စကားကြည့်ရလို့ဘာလို့လုံးမတီချဲမဟုတ်တီချဲစကားပြောတာတီချဲအဲ့လိုစကားပြောတာအားနေတဲ့အချိန်မှာဆိုရင်ဘေးနားမှာရှိတဲ့သူတွေကိုပြောတယ်ဘေးနားမှာဘသူမှမရှိလို့ရှိရင်လေအဲ့ဒါဘယ်လိုပြောမလဲစကားတကားကိုဖွင့်ကြည့်လိုက်တယ်ဖွင့်ကြည့်ရင်အဲ့ဒီစကားရဲ့ရှိမှလေ။ဟောဘယ်သူကဘယ်လိုလုပ်သွားမင်းသားနဲ့မင်းသမီးကဘယ်လိုအဲ့လိုပြောနေသလဲ။အဲ့တော့ပြောချင်တာကအဲ့လိုစကားပြောတဲ့ဥစ္စာကိုလေအယံဝါဒနာပါငါမသိအယံဝါဒနာထုံတာငါမသိဘူးလား။တခါကျရင်ဟိုတင်နန်းသားတွေပိုင်းနဲ့ဆိုလို့ရှိရင်လည်းအဲ့လိုပဲသူတို့ဥစားတင်နေတနာကြီးဘွဲလို့သတ်မှတ်တာတခါလေနှစ်နာရီလောက်ဖြစ်သွားတယ်။ကျောင်းသားတွေကတခါကျရင်ပြင်းနေကိုယ်ကပြင်းနေကိုယ်ကပြောနေကိုယ်ကစကားပြောတာအင်မတန်ဝါဒနာပါတဲ့သူမျိုး။အဲ့တော့ TikTok ကဒီချဲအယံ inspire ဖြစ်တဲ့ channel တခုပေါ့နော်ကြည့်ကြည့်ပါတိလား။ TikTok ကပတ်စံလည်းမပြီးအောင်เนาะ TikTok ထဲမှာဝင်ဝင်ပြီးတော့မှဗီဒီယိုတွေကိုကြည့်ကြည့်သူတို့ကတော့အဲ့လိုခေါင်းစဉ်အများကြီးနဲ့ပြောလိမ့်မယ်ပြီးတော့ TikTok ထဲမှာပြောတဲ့ခေါင်းစဉ်တွေအကုန်လုံးကလေ public speaking အရန်ကောင်းတဲ့သူတွေကိုပဲ TikTok ထဲမှာဖော်ပြထားတာပြီးတော့သူတို့ကဒီကမ္ဘာလုံးဆိုင်ရာ TikTok competition တွေပါရှိတယ်အဲ့မှာသာပါတော့2014 2013အဲ့ဒီမှာ night worldwide နဲ့ပတ်သက် worldwide ပေါ့เนาะဒီကမ္ဘာလုံးမှာ first ရတဲ့ TikTok ပိုင်ရှင်တွေရဲ့ speech ကိုကြည့်ကြည့်ရေးလဲကြွေသွားမယ်တကယ်ပြောအရန်ကောင်းတယ်တော်ကောင်းတယ်သူတို့ပေးတဲ့ message လည်းကောင်းတယ်သူတို့ရဲ့ပြောတဲ့ပုံစံလည်းအရန်မိုက်တယ်ဒီချဲအရန်ကြိုက်တာတက်တော့တော်များများကြည့်တော်များများကိုကြည့်ပြတယ်ပေါ့နော်အဲ့တော့ tag like talk ဆိုစာအုပ်ပေါ့အဲ့ဒီစာအုပ်ကကျတော့ तू က tag ထဲမှာ tag တော့ထဲမှာပြောတဲ့လူတွေရဲ့ပုံစံကိုရေးထားတာအရန်မိုက်တယ်ပေါ့နော်